တို့ကကိုယ့်ဘာကိုဆရာကြီးလိုလည်းမပြောဘူးပါသေးလားမနေ့တော့ run ကဘလိန်တာမင်းဘလိန်လားငါဘလိန်ကလည်းမဟုတ်ဘူးပါသေးလားအဲ့တော့ငါတို့ကဆောက်ချက်ကွဲတာလည်းအကြောင်းမရှိဘူး okay မင်းတို့လည်းငါဘလိန်နေတာမဟုတ်ဘူးသေးလားမင်းလာပြီးတော့ဘလိန်နေတာကွာအကြလားလေးမမောကွာမင်းဆော့ဘောစကိန်းနဲ့ဟိုက်ဘာကိုင်ရီတော်ဖြစ်မြောက်မပေါက်နဲ့ပြီးတော့ချုပ်ကိုစားသွားရလေပြီးတော့မင်းရမယ်ကရိုဂျာဗီရဲ့ရိုဂျာတဲ့ငါတို့ကဆရာကြီးလိုလည်းမပြောကိုပါကိုသေးလားမင်းကမင်းဂုံမောက်နေတာကွာရှင်းလင်းပါပွိုင်း3000ကျော်လေးတက်နိုင်ရဆိုပြီးတော့ဂုံမောက်နေတာသေးလားအဲ့မင်းပွိုင်း3000ဆိုတော့အောက်စင်မှရှိတယ်မင်းတဲ့ဂျွိုင်းနဲ့ဆရာကြီးပေါ့ပါသေးလားနော်ကိုကိုဆရာကြီးလိုထင်းမနေနဲ့နော်ငါလုံးမသာအာရုံတော့ပွဲရဗေရနေစပြီးတော့ဘလို့ဖြစ်တယ်ဆိုတဲ့အကြောင်းအရာကိုအရင်ဆုံးဖွင့်ပြပါပါ။ဘာတော့မြင်ရလားမသိဘူး။နင်းတော့အတန်တော့ကြားရမယ်ထင်တယ်ကျွန်တော် voice တော့ပဲဖွင့်ပြမယ်ဗျာဒီမှာသူတို့နှစ်ယောက်စတွေ့ရကကျွန်တော် RAM မှာစတွေ့ရပါတော့။သူတို့နှစ်ယောက် RAM မှာစတွေ့ရ RAM မှာစတွေ့ပြီးတော့အာ RAM ထဲမှာလီးဟိုက်ပါဘာညာနဲ့ပြဿနာတက်ကြရတယ်ပေါ့နော်သိရမလား။အဲအဆောင်ကဒီနေ့စိမ့်လာတာဟိုဘက်က player ကဒီနေ့မှအားလုံးမစော့ဖြစ်ဘူးဆိုတော့ဟိုဘက်က post တွေပါပြန်တင်ပြီးတော့သိရမလားကျွန်တော်တို့မြမပါ posting favor posting ပြီးတော့ပြောတယ်ဗောဗျာအဲ့တော့တပတ်က player မကြည်နဲ့တော့အဲ့လိုမျိုးစပြီးတော့စဖြစ်ကြတယ်ဗောနော်အဲ့တော့ကျွန်တော် byte တစ်ခုကြည်နေအောင်ဖွင့်ပြပါမယ်အဲ့တော့ဒီမင်းလို့ကမဟုတ်တော့ဘူးကမြမစကားနားမလဲတာလားမင်းအေးလို့မင်းအာတီးအောင်လားနော်ဟုတ်လားမင်းလည်းပြန်ပွဲဖြစ်ပြီမယ်ဖြစ်အောင်ဖြစ်ပြီမယ်ပွင့်မနဲ့ပွဲအေးလို့ခြေနဲ့ခြေထက်ထက်လေးကမင်းလည်းပြန်ကြိုင်တိလိုက်ရအောင်ဟုတ်သူဖုန်းခေါ်ပြီးတော့ဗျာနောက်ပိုင်းတော့နောက်ဆုံးတော့ဖုန်းခေါ်လိုက်တယ်ဗောနော်ဖုန်းခေါ်ပြီးတော့သူမစကားပြောကြတယ်ဒါပြောရင်စက်တောက်တောက်ဆဲဆိုကြတယ်ဗျာတည်ရပါလုံးမသားမိမိစပါပါဖြစ်တယ်ညပြဒီမှာလည်းငွေလွှဲပါလေရောက်နေပြီဗျာဘယ်မှာဝေးစပြီအမဘရိုဟွာလေးဘရိုအာဘရိုကတ်စတာဗျာကျွန်တော်ဟွာလေးပွဲမစငယ်ကျွန်တော်လေးဟိုဘာချက်နဲ့အတန်စစ်မယ်တည်လားဟုတ်ပြီဘာချက်အတန်စစ်မယ်เนาะကျွန်တော်တို့ညရနော်ဟွာစပယ်ရတာဘာဆဲဖြစ်ရလို့ရမလားအမဘရိုပြီးဟွာတပွဲလဲဆောင်မယ်နော်ဘရိုဟွာဘာချက်ဒူရီမဆောက်တရာဗရာဘာချက်ဝမ်းမဆောက်မယ်အဲအဲ့တော့ဘတ်ရှော့ဝမ်းဘတ်ရှော့ဒူနဲ့ဘတ်ရှော့ဒူရီမလုံးစကားရများကြတယ်ဗျာတည်ရမလားဆော့ဘောလားမမေဆော့ဘက်လီလို့ဆော့ပါငါဘာကဘတ်ဆော့စီဆိုတာမေဆော့ဘောလားမဆော့ချင်ပြန်လိုက်တို့တို့နော်တယောက်ကလို့ဖင်လားမရနဲ့ကြားလားတယောက်ကကျွန်တော်တို့ဘတ်ဆော့ဝမ်းဆော့ချင်တယ်တယောက်ကဘတ်ဆော့သူရီဆော့ချင်တယ်ဗောနော်ဟဲ့ငါပြောရရဘတ်ဆော့စီဆိုတာမေကဘာဆော့စီရှိလို့ပြောဘာလုံးမသားဒီရန်နေလိုက်မင်းတို့ကမကြောက်ပြရမှာဖင်ဖင်ခါလိုက်မလို့ကမကြားလားဟဲ့ဘတ်ဆော့သူရီโอเคမချင်နိုင်တို့ကြားလားဟုတ်တယ်နော်ဘတ်ဆော့သူရီပဲဆော့ပါကျွန်တော်တို့ဘတ်ဆော့ဝမ်းမဆော့ဒီဖက်ကပလေးကကျွန်တော်ဘတ်ဆော့ဝမ်းဆော့ချင်တာဗောနော်အဲ့လိုမျိုးဟုတ်ပြီမင်းကမင်းဆရာကြီးထင်နေတယ်မလားဘတ်ဆော့ဝမ်းမဆော့မယ်ကွာဟုတ်လားဆောင်ရဆော့ချင်တယ်ဘတ်ရှော့ဝမ်းမဆော့မယ်ဘတ်ရှော့ဒီမဆော့နိုင်ဘူးတပွဲတည်းအပြက်မင်းနိုင်မင်းယူပါငါနိုင်ငါယူပါမယ်ကျွန်တော်အပါကျဘတ်ရှော့3ဆော့ပါညာပေါ့ဗျာတည်ရဟဲ့ငါ့ဘုံကဆရာကြီးလို့မပြောဘူးဟဲ့ဟောမအေးလို့ကမင်းပြောတာမင်းကိုမင်းဆရာကြီးလို့ကြားတာကို့ဘာကိုလည်းပြန်ကိုကိုပြောတာရောက်တာပြန်ဖမ်းဩကွာလီလီလာဆောက်စကားကြီးပြောနေတယ်ဆရာကြီးလို့ပြောတာမင်းမင်းတို့ကိုကြည့်ပြီးတော့ကြောက်ပြီးပြေးတဲ့ကောင်ကြီးဆိုတော့ပြောမင်းလေလီရေဆောက်ပြောနေတာလားမင်းကဆောက်ရခွဲလဲငါနဲ့ဆော့တဲ့တတော်များပလီယာကြီးကိုလားငါအကြောင်းသိနေတော့မင်းဆောက်ရခွဲတာဟာတရဖြစ်နေမှာမင်းကမရှုံးစင်နဲ့ရှောင်းစင်းနဲ့မရှောင်းစင်းနဲ့အသားကြီးလီးလို့လိုက်ရောရမှာလားဆောက်ဘောလားရောက်ချင်းတာနှစ်ယောက်သောသဘောတူချင်းတာလေလီးတာခုနေ့ချင်းတာနှစ်ယောက်သဘောတူလေဆောက်ဘောလို့ပြောတာငွေမလို့ကောင်မျိုးခရငါတို့ရောက်မယ်သေးလားဘတ်ဆော့သူရီโอเคမကျင်တဲ့ဒိုးတာရောက်ကြတာနော်ဆောက်ရကွဲပါလားမင်းငါမကွဲဘူးရောက်ရှင်းရှင်းလေးပဲငါတို့ကရှုံးလေပါဖြူသေးလားခရရှုံးပါရင်ငါတို့ကသိက္ခာရှိတယ်ကိုပြောရတဲ့စကားကိုတီးတယ်ဂရီးတီးတယ်မင်းတို့မဆောက်ဂရီးမတီးတဲ့ကောင်မဟုတ်ဘူးပါကြတာโอเคโอเคဆောက်ရကွဲဆောက်ရကွဲဆိုနေနေကြတာဟုတ်ပြီဗျာအလုံးနဲ့သက်သေးပြတာလေလီးလာကွာမင်းတို့ဆေးငါတို့ကဆရာကြီးလိုလည်းမပြောကိုပါကိုသေးလားမင်းကမေဂုံမောက်နေတာကွာရှင်းလင်းပါပွိုင်း3000ကျော်လေးတက်နိုင်ရဆိုပြီးတော့ဂုံမောက်နေတာသေးလားအဲ့မေပွိုင်း3000ဆိုတော့အောက်စင်မှရှိတယ်မင်းတဲ့ဂျွိုင်းနဲ့ဆရာကြီးပေါ့ပါသေးလားနော်ကိုကိုဆရာကြီးလိုထင်းမနေနဲ့နော်ငါလုံးမသာတပတ်ကရိုဂျာပလီယာကျွန်တော်တို့သူ့ရဲ့ဟိုက်ရကပွိုင်း3ပွိုင်း3000ကျော်လေဗျာသေးလားအဲ့လိုမျိုးပွိုင်း3000ကျော်ရယ်နော်ဟဲ့အောင်မင်းမှားနေပြီမင်းရှော့မင်းဂိမ်းစောစရာနေစရာနေရာမရှိတော့တာအဲ့တော့အဲ့လိုလုပ်ပေးမှာငါ Okay ဆဘောလိုပြောတာမသိလားအမကကြီးဆိုတာဘယ်သူဆိုင်ဘူးဆက်ဟမ်လူလူနားလေကွာကြလားနှစ်ယောက်လုံးကတာငွေလွဲရောက်နေပြီနော်နှစ်ယောက်လုံးငွေလွဲရောက်ပြီနေပြီအခုချိန်ဒီဆိုပွဲကြီးလို့မပြီးကြသေးဘူးဟုတ်ပါပြီမင်းအလုံးနဲ့တက်သေးပြပါဘာဆောင်းရမ်းတော်တဲ့ကောင်ကြီးဟုတ်လားဒီနေ့ဖြစ်မြောက်လောက်ပြီမယ်အလုံးနဲ့တက်သေးပြဟုတ်ပြီနော်မတော်ကကိုယ့်ဘာကိုဆရာကြီးလိုလည်းမပြောဘူးပါသေးလားမနေ့တော့ run ကဘလိန်တာမင်းဘလိန်လားငါဘလိန်ကလည်းမဟုတ်ဘူးပါသေးလားအဲ့တော့ငါတို့ကဆောက်ချက်ကွဲတာလည်းအကြောင်းမရှိဘူး okay မင်းတို့လည်းကဘလိန်နေတာမဟုတ်ဘူးသေးလားမင်းလာပြီးတော့ဘလိန်နေတာကွာအကြလားဟုတ်ဆက်ပလိမ္မာတင်တတ်ထားတာအကြပလိမ္မာမောကွာမင်းဆော့ဘောစကိန်းနဲ့ဟိုက်ဘာကိုင်ရီတော်ဖြစ်မြောက်မပေါက်နဲ့ပြီးတော့ချုပ်ကိုစားသွားရလေပြီးတော့မင်းရမယ်ကရိုဂျာဗီရဲ့ရိုဂျာတဲ့ပြီးတော့ဘာဖြစ်လိုက်တည်တယ်ငါပဲအချင်းမသိကြတဲ့ကောင်ဟုတ်လားအလုတ်ကမလေးစားတဲ့ကောင်အခုအလုတ်ကိုလေးစားလိုက်ပြီဟုတ်လားအလုတ်ကိုလေးစားလိုက်ပြီနော်နှစ်နာရီကြာရင်မင်းလို့ဆော့မိမအတိုင်းမပြောနဲ့ကွာတည်လားရာကြဆိုရင်မင်းရဲ့စကိတ်ကိုပြဟုတ်လားမင်းဘယ်လောက်ကျွမ်းလဲစကိတ်ကိုပြဟဲ့ငါအရင်ပွဲလေဆော့လာပြီးပါပြီကွာတည်လားမင်းကပြောကြအောင်ငါဘက်က VC open ကြီး open မယ်မဟုတ် open ရင်မဟုတ် open okay
ဒီကပလေယာသဘောကွာသားလားပွဲချိတ်ပေတာကတ်စာသဘောโอเคအဲ့တော့ပွဲလေးကြီးကျင်ကြပြီလို့ထင်တယ်ဗောနော်ပွဲလေးကြီးကျင်ကြပြီလို့တော့ထင်တယ်ဘလိုဘလိုပဲရှင်းရလဲဘလိုပဲအဲ့ကောင်နော်ဘိုင်ဝဲဆော့တော့အဲ့လိုပလေယာသဘောကိုပေးဆော့လို့ရတယ်မင်းကောင်တခြားသူမင်းဆော့နေရောဘလိုသိရမှာလဲဟဲ့ရောမင်းတို့ကောင်မင်းတို့လိုဝဲရတယ်အဲ့လိုစောက်ကျင်နေစီတယ်လေဟဲ့ရောဘာပြောမလဲအဖကဘသူဆော့တော့ကွာမင်းဆော့ကြောက်မှာပါလို့သိလားဒီကမင်းကောင်မင်းဆရာကြီးလို့ဂုံပေါက်နေတာကြားလားနော်โอเคငါလည်းဂုံမမောက်ဘူးဒါတော့အခုကျွန်တော်တို့ဟုတ်ပြီအရရန်ပြတော့တော့အက်လာမှာခဏလေး ID ID တော့ red လာမှာပဲဒါကျွန်တော်တို့ shape ပေါ့နော် shark ဆို shake လို့တောင်းမလား shake လို့တောင်းမလားလက်တူစီမှာကျွန်တော် point 958ပေါ့နော်လက်ရှိ point ကဲကျွန်တော် run ထဲမှာတွေ့ရ၄ရိုက်ပါနေပြီအဆရှိပြီးတော့တေယောဆဲတာဘရိုရေငါလုံးမသားရောပါစုံနေရပဲဗျာကျွန်တော် phone copy ဆဲနေတာလို့ခါလေး phone နဲ့ပြောနေရန်နေဖြစ်နေတာလိုင်နာယာကအသေးလေးနဲ့ဟိုဘလာတော့ဟို brother တော့ဘယ်ရလဲတော့ကျွန်တော်လည်းမသိဘူးလိုက်တာရအသေးလေးပါမယ်တော့တည်ရဘရိုလိုက်တာရကအသေးလေးအဲ့တော့တည်လိုက်တယ်ဘရိုလိုက်တာရအသေးလေးတက်သေးရှိရန်ကုန်လာခဲ့ဆိုလားမသိဘူးဘရဒါကျွန်တော်လည်းအဲ့လိုကြောက်ကြားလိုက်တာဘရိုအပွဲရောတကယ်ကြည့်ကောင်းတဲ့ပွဲဖြစ်တော့ပါဗျာတည်ရဗလားအဲ့တော့ကြောက်ဘလို့ Okay Okay ကျွန်တော်နှစ်သိန်းကြီးပွဲပါရိုဂျာစိတ်တို့ကျွန်တော်တွေ့ရမ်းမှာတွေ့ခဲ့လေးရိုက်ပါဗလိမာရီကနေပြီးတော့စပြီးတော့ကျွန်တော်ဖြစ်တည်လာမယ်ပွဲတစ်ပွဲပါ Okay စလိုက်တော့ပါဗျာเนาะကျွန်တော်လေးရိုက်ပါနေပြီးတော့အဆရှိတယ်ကျွန်တော်တို့လေးရိုက်ပါရဲ့တောက်ခေါက်တန်းဂိမ်းနံပါတ်1ရိုးဂျာစိရောပါတပတ်မှကျွန်တော် run နဲ့တူကျွန်တော် shot ပါ shot ပေါ့နော် shot ကပြီးပြီတဲ့မီးလေးနေရလို့တဲ့မနာပြောရင်ကျွန်တော် AC ကျူးတဲ့ sign တကယ်ထင်တဲ့အတိုင်းပဲတပတ်ကောကျွန်တော်တို့ high and dry တော့ accessorian ambulance ထွက်လာပြီတပတ်မှကျော်လဲ accessorian ambulance khili separate နဲ့ထွက်လာတယ်ဗျအခုလောလောဆယ်ရှိမှာတော့ကျွန်တော် battery spray တွေမာရုံနေတယ်လို့ဆက်ပြီးတော့ ambulance မှာမှားနေတယ်လို့ခံစားရတယ်ပေါ့နော်တပတ်မှကျော်ကျွန်တော် retune နဲ့ထွက်လာတယ်ကျွန်တော် high and dry နဲ့တော့ leg gain ambulance လည်းဖြစ်တယ်လို့တော့ဒီ buy one မှာလည်း high and dry အရင်ကိုအဆင်ပြေရကျွန်တော်ဒီ trust me နဲ့ကျွန်တော် damage တွေပို့ရတယ်ပေါ့နော်တပတ်မှကျော် khili spray ရော hero key ရွားရင်တော့ trust me နဲ့ moment speed ကောင်းပေမဲ့လည်းဘတယ်မှာလိုအပ်တာဘိုင်ဝမ်ဆိုဘတယ်မှာပို့ပြီးတော့အဆင်ပြေပါဗျ။အဲ့တော့ဒီပွဲရဲ့ဝင်းနာကကျွန်တော်တို့တပတ်ကကျွန်တော်တို့ရှိတ်ဖြစ်မလားရှက်လား SHARK ရဲ့ရှက်လို့ပဲတန်းထောင်းမလားရှိတ်လို့တန်းထောင်းမလားဘလို့ဘလို့တန်းထောင်းမလဲကျွန်တော်သိနားမလဲလို့ဘရို။ဘိုင်ဝမ်နဲ့2%2 3%3 5%5 တွေစောင့်နေတယ်ဆိုရင်ပေးချက်ပေါက်ကိုလာပြောပြပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လက်မလေးဟာလေးတဲလေးနေဖို့အတွက်မိတ်နေဆိုရင်ကျွန်တော်တို့လက်မလေးဟာလေးတဲလေးနေတို့တော့အားပေးနေလို့ရပါပြီဗျ။ဆိုတော့မှကျွန်တော်ဒီက rapper ကိုအရင်သွားလုမှာဗျာတေးကြပါလေရှိတ်ကောက်ကျွန်တော်နဲတဲ့စကေးတော့မဟုတ်ကျွန်တော် point 3000ကျော်ဟာစကေးဆိုတော့ဗျာတည်မလားကျွန်တော်မှလိုင်ကန်ပေါင်းလေးဘာညာလေး physical လောက်ပဲရှင်ကျွန် retreat ပေါက်ပြီးတော့ရသွားမှာ run တော့ရသွားမှာတေးကြတော့ level 2မှာ run တော့အရင်ပွင့်ထားနေနေပဲတော့ဒီကဘက်လောက်ပဲသူစားနေတော့ဗျာတစ်ဖက်မှာကြာလဲကျွန်တော် shake နေနေပေါ့နော်ကျွန်တော်ဒီ battery bay ကတော့ AC ကျူးပြစ်ထားတယ်ဆိုတော့သူအားလိမှာတော့ကျွန်တော်ဒီ minion လေးစားနေနေပဲသူကျွန်တော်ကိုဘယ်လိုကိုတာဖို့တော့ကိုကျိုးစားမှာဗျာမနိုင်ပြောရင် DT နဲ့ကျွန်တော်ဒီ ACQ နဲ့မှာကျွန်တော်ကတော့ ACQ နည်းနည်းလေးဖေးနေတယ်လို့ခံစားရပေမဲ့လည်းပြောလို့တော့မရသေးဘူးကျွန်တော် early gain နဲ့ late gain နဲ့တော့ကွာလိမ့်မယ်ကျွန်တော်ပွဲမစားခင်မှာ shake နေနေပေါ့နော်တပတ်ကကျွန်တော်တော်တော်လေးဗတေးတွေမှာရှင်းလျှောက်ထားနိုင်ခဲ့ရဆိုတော့ run နေနဲ့ပေးရဖို့တော့နေထားများပေမဲ့လည်း run နေနဲ့ကျွန်တော်5မိနစ်ကြော်ပြီးရဲ့နောက်ပိုင်းမှာကျွန်တော် minion ရှီရရတဲ့ goal လေးပြည့်ရမှာဖြစ်တယ်လို့ကျွန်တော် retry ပါရတဲ့ကြောင့်ဘတ်စားတာဘာညာစမကလာမလဲတအားကိုမြန်နေပါဗျဘာလို့ပြော ACQ ကလည်းသူ့အားလေးနဲ့သူ့အဆင်ပြေပေမဲ့လည်းဗတေးမှာပို့ပြီး strong လာပါမလားဆိုစဉ်းစားကြပြီ level 3နဲ့ level 2ကြပါတပတ်ကကျွန်တော်ခွေးပုံတွေကပြန်ပြောင်းတော့ over fire နဲ့ shell land ပြီးရဲ့ physical damage တွေလွဲလျှောက်နေတုံးမယ်ဆိုတော့ခွေးပုံတော့ level 4 level 3ပြ level 6လောက်တော့ပြန်ကွာနေပြီဒီမှာကျွန်တော်တို့လီးရိုက်ပါလို့ဆဲထားတဲ့ shake ကတော့နည်းနည်းလေးတော့ဘတယ်မှာစပြီးတော့ fail လာပြီဗျတော့ total network တွေကြည့်မယ်ဆိုရင်900ကျော်900ကျော်လေးဖြစ်နေခဲ့ပေမဲ့လည်းဒီဘက်က retry ကြောင့်ကျွန်တော်အားလိမှာ network နောက်ကျရေဆိုတာကတော်တော်များများ player ကြီးတွေပဲမှာတိထားကြပါတယ်ဘလို့တော့ tier region diamond စေးလေးပြေးမှာလာမင်းတော့ဒီပါလေနော် shake ဩ shake ငမန်းတော့ငမန်းဩဟုတ်တယ်ဘလို့တော့ကျွန်တော်စဉ်းစားနေတာအချိုကြီးရှက်ကလာလို့ဟုတ်တယ် bro ဟုတ်တယ် bro ဆိုတော့ကျေးဇူးပါတယ်ဆိုတော့မပတ်တော့တာဝါတလုံးကြီးပြေးကျုံးနေတာမရဘူးဖော်လိုင်ငံမောင်းတွေမှာပြန်မိရယ် physics damage တဲပေးတာ redeal မောင်းမိပါပြန်လောင်လာပြီတာဝါထဲမှာ book and fat black ကပေးရမရှက်မပြန်ပြမလိုင်ငံမောင်းလေးနဲ့ aim mute ဖို့တဲ့ဂျိုးသားပြန် run record ပဲခေါ်ပြပြီး fat black ကိုအရင်ရတာဒီဘက်ကလီးဟိုက်ပါပါဗျဒီဘက်ကတော့ကျွန်တော်ငမန်းပေါ့နော်ကျွန်တော်ငမန်းနေနဲ့ကျွန်တော် warrior bush ပါပဲသူသွားမှာကကျွန်တော် unlimited တွားခြင်းနေရလားဒါမှမဟုတ်လေအဲကျွန်တော်တို့ဒီ wind talk ကရပါမယ်သွားမလို့တော့မသိဘူး fablet တော့ရင်ပေးထားရပြီဆိုတော့ battle mode စားပြီးတော့ fail တယ်ဗျ open fire လှပ်ပေးနေတော့မယ်နည်းနည်းလေးတော့လွဲတော့လွဲနေရ bro ဆိုတော့ဒီဘက်ကလည်းပြန်ပြီးတော့ပဲတက်တိုးလေးရကြည့်ရမယ်ဆိုမှန်တာပြောနေ battle spare ရဗျာဒီလားမလားကျွန်တော် battle spare ရကျွန်တော်နည်းနည်းလေးဘယ်လိုမှမဟုတ် fail ရမယ်လို့ခံစားရတာပေါ့နော်ဒါကျွန်တော်စိတ်ထဲမှာခံစားရတာဒါပေမဲ့
ပြောလို့တော့မရသေးဘူးပဲ။သူကကမ်းဘက်တွေမှာပြန်လာဒီကကျွန်တော် AC2 ကလည်းဘက်တယ်မှာကျွန်တော်နောက်ဆုံး late game late game ရောက်သွားမယ် item 6ခွဲ6ခွဲစုံသွားမယ်ဆိုရင်တော့ AC2 နဲ့ retreat နဲ့မှာဘသူကပုံပြီး strong လာမှာလဲပေါ့နော်။ကျွန်တော် retreat jungler နဲ့ jungler တကိုးသွားလိမ့်မယ်ဆိုတော့ AC2 ကလည်း AC2 တကိုးသွားလိမ့်မယ် bro ။နောက်ကောင်လို့ကသွေးကိုကိုနေအောင်ပြန်တက်တယ်။နောက်ဆုံးတော့ Mika Hero လည်းဖြစ်တယ်ပေါ့နော်။သိမလား။ဘယ်လိုစပယ်လဲနည်းနည်းလေးရောလွဲသွားဆိုကျွန်တော်အဓိက emblem လေးနဲ့နည်းနည်းမှားနေလို့ခံစားရတာပါ။ဆိုတော့ real life နေဖို့အတွက် main နေဆိုရင်တော့ကျွန်တော် real life wipe နေခဲ့ပြီးပါအောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လက်မလေးဟာလေးတဲလေးနေဖို့အတွက် main နေဆိုရင်လည်းပေါ့နော်ဆိုတော့ diamond နဲ့ uc လည်းလာဝလို့ရပါပြီကျွန်တော်ပက်ကနန်နဲ့နေတော့တအားထည့်ပေးနေပေါ့တအားမြန်နေပေါ့နော်ကျွန်တော်တို့တော့ flat ပုံမြန်နေကိုဒိုင်းဆိုတာနေကျွန်တော် diamond ထည့်ထားပြီးပါပြီအဲ့လိုဒီမြန်နေပေါ့နော် diamond နဲ့ uc လိုချင်လို့ဆိုလာဝလို့ရပါတယ်ဆိုတော့ level 7ဆိုတော့တော့ကျွန်တော် open fire နဲ့လမ်းပစ်ပြီးတော့ကျွန်တော် one crop ကိုလိုချင်တာရတော့မရလိုက်ဘူး run နောက်ကနေပြီးတော့ကျွန်တော်တို့ခွေးပုံစံပြောင်းပြီးပဲ share ကုတ်ဖို့တော့ကိုကျိုးတာဒီတော့ညမှာဗတ်ငမန်းနေနေကျွန်တော် bitch အောင်တော့ပြန်ပြေးနေရတာဗျာဒီမှာဒီဘွဲပြီးတော့ထက်လောင်းကြီးလာမှာတေးရတေးရမှာဒီဘွဲပြီးတော့မကြေဘွဲတော့ပြန်လာဖို့တော့များလိမ့်မယ်ဗျာပြောလို့တော့ရှက်ကစားတဲ့ဂျီတီမီစော့ကျင်နေတဲ့လူဆိုတော့လေတော့မကြေခဲတာရှက်တာရှုံးရမယ်ဆိုတော့မကြေဘွဲပြန်လာပြီး run ရှုံးသွားလေ run လည်းမကြေဘွဲပြန်ခေါ်လိမ့်မယ်ဗျာတေးကြပါတယ်အဲ့တော့ခုလောလောဆယ်မှာတော့ run ကတော့ကျွန်တော်တို့ level လဲတာတယ် family လဲတာတယ်လို့ hero k လဲတာနေတုံးပါဆက်ပြီးတော့ပဲကျွန်တော်တို့ဗတေမှာဆိုတော့ run ကတော့ strong နေလို့ပြောလို့ရတယ်ပေါ့နော်။မရှက်ကနေလည်းအကောင်းဆုံး defend ထားရတယ်ပဲသူကျွန်တော်ထိုးစင်းနဲ့တိုက်စင်းနဲ့တော့ခုလို့မျှတုံးနေရယ်။ဘာကကျွန်တော် run နေတော့ over fire လွဲထားရဆိုရင်တော့ဘာကကျွန်တော်ပြန်ပြီးပဲရှက် over fire နဲ့ရှက်လမ်းပေးတာခွေးဖို့တော့ပြန်ပြောင်းလာပြီးတော့နှစ်ကောင်လို့ကျွန်တော်လိုင်းကန်ဘောင်းနဲ့ပြန်မေးချင်ပေမဲ့လည်းပေါ့နော်။ဘာကကျွန်တော်ကတ်တိုးလေးပဲ human form နေမှာပြန်ပြောင်းလာမျိုးမရှိသေးပါဘူး။ဆိုတော့ diamond နဲ့ uc လိုချင်တဲ့ညီကိုလည်း diamond နဲ့ uc လာဝယ်လို့ရပါတယ်ကြီးစီအများကြီးတင်ပါတယ်ကျွန်တော်လက်မလေးဟာလေးတဲလေးနေဖို့တော့ main နေဆိုရင်ကျွန်တော်လက်မလေးဟာလေးတဲလေးနှိပ်ပေးကြပါအောင်လို့ပဲတောင်းဆိုပါတယ်ဗျ။အာကိုရိုးအနေနဲ့ချက်နေတတ်တယ်ဆိုရင်ပေါ့နော်ဆိုတော့ level 7နဲ့ level 8ကြမှာရိုးကြနှစ်ကောင်လုံးကျွန်တော်ပစ်ကြောင်ပြန်ပြေးရမယ်ကောင်ကရှိတ်ဖြစ်နေခဲ့ပြီဆိုတော့မရှက်တာဝါလေးပြေတော့ဝင်တော့ physical damage တစ်ချက်အောက်မှာပဲသေဆုံးထားနေနေပဲ run ဒီဘွဲကတော့ကျွန်တော် run ဘွဲလို့ပြောလို့ရနေပြီလို့ပြောလို့ရသေးတယ်ဗျ။တော့9မိနစ်မှာပဲရှိသေးတယ်။တော့ retreat နဲ့ကျွန်တော် AC2 ကြားမှာပဲ battery မှာတအားဖေးနေခဲ့တစ်ဖက်က shut နေနဲ့ဖေးနေခဲ့တာပေါ့နော်။ကျွန်တော်တို့ဘလိုးမောဘက်တရီမှာဝင်ထွက်တရားရှက်ကနေနဲ့အစင်မပြေနေခဲ့ဘူးတစ်ပတ်ကကျွန်တော်ဝင်းတော့ကတစ်ချောင်းတော့ပြီးလာခဲ့ပြီ။နှစ်ပတ်လုံးကဝင်းတော့ကပြီးလာခဲ့ပေမဲ့လည်းလေဗယ်တာနေဆိုရင်တော့မှ damage တွေကလည်းတော်တော်လေးကိုတာနေခဲ့တာပါ။ဆိုတော့ warrior push ဝင်းတော့ကဝိုင်းဆက်သွားနေတော့မှကျွန်တော် over fire တစ်ပတ်ကကျွန်တော်ရှက်ကနေနဲ့မှန်လာခဲ့ပေမဲ့လည်း run နေနဲ့ကျွန်တော်ဘက်တရီမှာပြန် fall လာရင်လည်းကတ်တိုးလေးပဲဘက်တရီလေးပြန် fall လာကြပါလိမ့်ရှိရှိလေးပဲနော်။ဆိုတော့ real နေဖို့အတွက် main နေဆိုရင်ညီကိုတို့အနေနဲ့လည်း really wipe နေခဲ့ပြီးပါအောင်ကျေးဇူးအများကြီးတင်ပါတယ်။တော့လက်မလေးဟာလေးတဲလေးနေဖို့အတွက် main နေဆိုရင်ကျွန်တော်လက်မလေးဟာလေးတဲလေးပေါ့နော် bro အနေနဲ့ကြိုက်နေတတ်တယ်ဆိုရင် stream လေးလည်း wipe share ခဲ့ပေးပါအောင်။တော့တကယ်ချင်းလေးလည်း wipe mention ပေးကြပါအောင်လို့ပဲတကယ်ကိုတောင်းဆိုပါရစေဗျ။အခုတော့ pay လေး follow မနေရတဲ့ညီကိုလေးပါမယ်ဆိုလည်း pay လေး follow နေခဲ့ဖို့တော့တကယ်ကိုမြတ်တာရက်ခံပါရစေ။ဆိုတော့တော့ tower တစ်လုံးပြေးကျုံနေတဲ့ run over fire လမ်းပေးတာပဲ shot နေတဲ့ tower လေးဘယ်တော့မှပြန် fall ထားနေပေမဲ့လည်းဘာက run နေတဲ့ tower ပြေးတယ်တနက်တော့တဲပြစ်နေခဲ့တာဗျ။အဲ့တော့တောင်းချောက်ကြည့်မဲ့ run မလိုင်းကောင်လေးပြန်မေးချင်တော့ခွေးဒါပဲမလဲကိုက်လို့တော့မရသေးဘူးလောလောဆယ်ဘစ်ကျောင်းပြန်ပြေးနေရတာရှက်နေတယ်တာဝါထဲမှာ defend ထားနေနေပဲဘက်တရီဘက်တရီဘက်တရီမှာဆိုတော့ရှက်နေတယ်တော်အထိနာနေခဲ့လို့ run နေတော့တော်တော်အဆင်ပြေ level 10နဲ့ကျွန်တော် level 8 level 20တော့ပြန်ကွာနေခဲ့ပြီးတော့ပဲတော့ network တရကြည့်မယ်ဆို4800နဲ့3000လည်းမရှောက်ရဗျ warrior bush wind dog ကတစ်ဖက်မှာကြောက် warrior bush wind dog ကပြန်ကျွန်တော် y8 မှာပြီးဆုံးထားပါပြီဘီလိုဘာပြောရတော့တကယ်ကိုအစဲချမ်းခဲ့တဲ့ပွဲပေါ့နော်တကယ်ကိုလည်းအစဲချမ်းလို့တကယ်ကိုလည်းတယောက်နဲ့တော့ကကျွန်တော်တို့မေထိုးမလားငါထိုးမလားရင်လည်းကျွန်တော် run ထဲမှာစတင်ခဲ့တဲ့အဲ့လိုမျိုး run ရဲ့ရန်ပွဲရတကယ်ကြည့်ကောင်းတယ်ဗျာဒီလားဒါပဲလေ shot ကပထမပွဲမှာသူ battle space နည်းနည်းလေးရွေးရမှားသွားတာဗျာဒီလားအဲ့တော့ buy one နဲ့ run မှာ shot ကတော့ run မှာသူ strong and strong ပဲမယ်လေ buy one မှာ buy one tweet ကိုဒီက hp ရနည်းလို့ပြောလို့ရတယ်ဗောနော်တစ်ဖက်မှာကြောက်တစ်ဖက်က run နေနဲ့ကျွန်တော်တို့ buy one solid player ဖြစ်နေရဆိုတဲ့နောက်မှာတော့ run ကတော့ပို့ပြီးတော့ပဲကျွန်တော် buy one tweet ကိုလည်းရှိရ 5vs 5 tweet ကိုနေလို့ run မှာအများကြီးရှိသားပဲဗျာအဲ့တော့run ကကျွန်တော် battle space နဲ့ပတ်သက်ပြီးတော့သူရွေးချယ်ရလဲမှန်လို့ကျွန်တော် emblem နဲ့ပတ်သက်ပြီးလို့ရွေးချယ်ရမှန်သွားခဲ့တယ်ဗောနော်ဒီဖက်မှာကျွန်တော် shot နေနေကကျွန်တော်တို့ buy one player မဟုတ်ဘူးကျွန်တော် hp နဲ့နေတယ် run မှာသာချမ်းပဲလေ buy one မှာじゃနည်းနည်းလေးသူရွေးချယ်မှုတွေကလိုနေသေးရဆိုတော့ကျွန်တော်တက်တေရထပ်ပြနေတုံးပါ run ကတော့လုံးဝတေဆုံးပါတာလေဗျာကျွန်တော် run ထဲမှာလီးရိုက်ပါဘာညာမျိုးလာမပြောတော့တယ်เนาะဒီကကျွန်တော်တို့ run ထဲမှာနုတယ်ဆိုတော့ကတင်းဝိတ်မကောင်းလို့ပါအလေတင်းဝိတ်မကောင်းလို့ပါအစဲကန်တော့ပဲ sorry phone นี่လည်းထွက်ကြကုန်ပြီကဲလုံးဝ run out ဆိုးစတောင်းဖြစ်နေကြပြော AC2 နဲ့ battery မှာဆို fail နေတော့မယ် sorry ဗျာကျွန်တော်လေးလေးဒီမှာစနဖုန်းထွက်ကြပါလက်နဲ့တိုက်မိလိုက်တယ်ဆို Okay ကျွန်တော်ဒီက stream လို့ကျွန်တော်မ share ရသေးညီကလေးရှိမှဆိုဝိုင်းပြီး share ပေးကြပါအောင်ဗျာကျေးဇူးအများကြီးတင်တယ်ပါနော်ဟောဒီက diamond uc လာဖို့လို့ရပါညီကိုတို့ရေဆိုတော့မှကျွန်တော် warrior bush winter ကအလက်ပတ်တယ်ကျွန်တော် warrior bush winter ကကျွန်တော် y8 ရှောင်းပြီးသားပြီဗျာဆိုတော့မှ
But I don't know what to do. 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 I don't know what to do.အဲ့ဒီအချိန်မှာ shake out တော့ shake out tower မှာ defend ထားနေလို့ရပါဗျာကျွန်တော်400 diamond 400 number 30ကိုကျွန်တော် 905 တဲ့ရရှိမှာဖြစ်ပါတယ်အဲ့တော့ UC 325 UC တော့ကျွန်တော် 9500 တဲ့ရောင်းချပေးနေရပါအဲ့အမှန်တမ်းပြော UC ရောရောင်းတန်နေလို့ diamond လည်းရောင်းတန်နေရပေးတကူဖြစ်နေခဲ့တယ်ဗောနော်ဘာဖြစ်လို့လဲဆိုတော့ဈေးချထားလို့ပါအဲ့အမျက်မယူဘဲနဲ့ဈေးပိတ်ရောင်းတာဗောနော်အဲ့တော့ diamond နဲ့ UC လိုချင်တဲ့ညီကိုလာပြီးမေးလို့ရပါပြီကျေးဇူးများတင်ပါတယ်လုံးလုံးနေလို့လည်း share ပေးခဲ့ပြီဗျကျေးဇူးများတင်ပါတယ်ဗျကျွန်တော် stream လေးကိုကျွန်တော် public လေးနဲ့ share လေးပေါ့အောင် share ခဲ့ပြီပေါ့ညီကိုတို့နော်ကျေးဇူးများ brother solin ကျေးဇူးများတင်ပါတယ်ဗျ diamond ဈေးကတော့ကျွန်တော်400နဲ့မှ30ကိုကျွန်တော် 905 တန်းနဲ့ရရှိမှာဖြစ်ပြီးတော့ကျွန်တော် 325 UC ပြီးတော့ကျွန်တော် 905 တန်းနဲ့ရမှာပါ warrior ပေါ့ကျွန်တော် unlock battle နော် widow ကထပ်မှကြောက် wh win shot မှာပြီးနေပြီ run က win shot ပြီးနေပြီဆိုတော့ battle မှာ shot ကတော့ battle ကိုတက်နိုင်ဆုံးပြန် forward ပြီး item ပြန်စုံတဲ့ရှင်ဒီပြန်စောင်းရတော့မှာဗျာဒီလားလုံးဝတော့ item ပြန်ပြန်ပြီးတော့ส่งลาได้เฉยๆเปลี่ยนซ่องออกมาบาเปิ้ลเลยซอบาก็จอไอเดนเนี่ยจี้มั้ยซอบาก็วินแชทดิบายปาลาเลยซอบะเตมาจออินมิวดาบาบาญาสมาร์ทคลายปาลารูเบอร์โอเวอร์ไฟนิชรันลั่นไปได้ฟิสิกทาวเวอร์ดาเมจเปลี่ยนปาลาไปแม้เลยบะเตลีบอแชคนี่เนี่ยทาวเวอร์เนี่ยมาอกงดิฟันทาวเวอร์มีกาทาวเวอร์ตะลงปี้ชงกันนี่อ่ะเอ๊ะไลค์กันบ่แดมพี่อ่ะนาไล่ตาเลยอย่างเงี้ยก้าวไล่ได้ดาเมจบ่กว่าอย่างเงี้ยตาโยงนี่ยาพี่อ่ะดิบักแชคอ่ะละกาไปมาละละกาวายยิ2ลงตาไปยามบราเธอร์2ลงตาละอยู่อ่ะเนาะ2ลงตาเลละอยู่อ่ะหอบพี่ล่ะကျွန်တော် viewer 1k viewer sorry viewer 900ကျွန်တော်တို့ diamond 200လုံးဖောက်ပြီးမယ်ဒါ2 special giveaway ပေါ့နော်စိတ်ကူးပေါက်လို့ဖောက်ပြီးရပါဖောက်ပြီးအမြဲတမ်းပေါက်တာဖောက်ပဲကျွန်တော် giveaway post ကျွန်တော်ပေးတဲ့မှာတင်ထားပါတယ်ကျွန်တော် comment man နဲ့ giveaway ရမှာပေါ့နော်ဆိုတော့မှတော်တော်ကြွေးကုန်လား physical damage ရှင်ပေးတာ win share ပြန်ခံထားပြီး like ကောင်းမှာ share သိဖို့တဲ့နေရတော်လေးများနေ tower damage နဲ့ချက်မှာ run တော်လေးကိုကိုင်းခဲ့ပြီးမယ်လေဒီဘက်က share နေနေလဲ battle ကိုစောက်ရောက်ပြန် forward တက်လာတာပါဗျအပားရောက်ကြီးကောင်းလိုက်တဲ့ shareဘက်တယ်လေးလည်းပြန် forward တက်တယ်ဒီဘက်က run နေလည်းမသေးအောင်အကောင်းဆုံးကာပါပေးရ level 14နဲ့ level 17နဲ့ level 15ဒီဘက်က shack ကဘက်တယ်ပြန်ဆိုင်ကျင်နေတုံးဗျ retriever ပါနေဆိုမနိုင်ပြဘက်တယ်ပြန် forward over fire နဲ့ shack ကတော့မှန်ထားနေပြီဗျာလိုက် blue bat နားမှာထပ်ပြပဲ shack နေနဲ့ပိုင်ဆိုင်ထားပါသေးတယ်ဆိုတော့ run တော့ဒီက win shack တွေပဲမရှိတော့ဘက်တယ်မှာလည်းတက်တော့ပြန် forward နေတုံးဗျအပါအဟမ်းအဆင်ပြေတယ်နော်အဆင်ပြေတယ်နော်ကောင်းလေးတွေလောက်ွက်လေးရအဆင်ပြေနေတယ်ဒီမှာကျွန်တော်ခွေးပုံစံပြောင်းလိုက်ပြီဗျ bitch on ပြန်ပြေးနေတာ200လောက် bitch on ပြန်ပြန်တယ်ဘာကကျွန်တော်တို့အပေါ်လမ်းမှာဆိုရင် run နေနဲ့ကျွန်တော်တို့ second tower ပေးတာပြီဆို mega tower လို့ပြန် defend ရအောင်မယ် shack ကတော့ပြန်ပြီးတော့ပဲကျွန်တော်တို့သူ့အနေနဲ့ဗောနောပြန်ပြီးတော့ကျွန်တော်တို့ farm minute ပြန်တာလာဖို့အတွက်ကနေရတော်လေးများနေပြီဗျအော် baseline defend နေရတယ်ဘာကကျွန်တော်တို့ run အကြောင်းဗောနောဆို tower တစ်လုံးပြီးတော့ကျုံးနေတယ်ဘာက check ရှင်းပြေးဝင်လာခဲ့တယ်ဘာကကျွန်တော်တို့ run shack ကလည်း check နေနေတာတောင်းနားလေဗျာကျွန်တော်သူမပိုင်တဲ့ဘက်တယ်ထုမှာဘက်တယ်တင်ဝင်တော့ဆိုခွေးပုံစံပြန်ပြောင်းတော့တော့တော့ redeem လမ်းပေါက်ဆိုမပြန်ပေးတော့ line ကမောင်းတော့ specification ရှင်ကျွေးဆိုမှာ run တော်လို့အစီအပြေဝင်းချပြန်ခံတော့ဘက်ကချက်နဲ့ပြေးတော့မရတော့ဘူးပြေးတော့ပြေးနေပြီမလည်းမရတော့ဘူးဗောနော်ဒီဘက်ကကျွန်တော် run နေတဲ့တကယ်ကိုတဲကျွေးတဲမေးခဲ့တာဗျာဘက်တီးမှာတော့တောင်းတော့သူလို့ဒီဘက်ကတစ်ဘက်ကတောင်းကိုတဲမေးတာဗျာဒီကအဲ့တော့ shot ကတော့ကျွန်တော် fat black ပေးရတယ်ဆက်ပြီးတော့ second k ထပ်ပေးရတယ်ပြီးတက် k ပဲထပ်ပေးလာရတယ်ဗောနော်အားလုံးကျွန်တော် gain နဲ့မှာ1မှာတော့run နေနဲ့ကျွန်တော်တို့ 3k နဲ့ပဲ tower တလုံးပြေးကျုံသွားတော့မှာလားဟုတ်တယ်ဗျအဲကျွန်တော် game number 1 မှာကျွန်တော် tower တလုံးပြေးကျုံသွားခဲ့ run ထွက်မှာကျော်ကျွန်တော်တို့ shot နေနဲ့ game number 1 မှာ battle space မှားမှုနဲ့ကျွန်တော်ဒီ emblem မှားမှုလေးကြောက်မှာနည်းနည်းလေး fade သွားတာပါပြန်ပြီးတော့ပဲ game number 2မှာတော့ comeback ပြန်မြန်မှာလုံးဝသေချာတလောက်ကိုရှိပါတယ် run ဆိုတာကလည်းမနိုင်ပြောင်းရောင်းကောင်းတဲ့ player ဖြစ်လို့တစ်ပတ်ကလည်းကျွန်တော်တို့ shot ကလည်းတွားပြီး shot တက်လို့မရဘူးဗျ